မင်္ဂလာပါရှင်အစ်တနယူချန်နယ်မှမအနေခင်သတင်းတွေကိုဆက်တင်တင်ဆက်ပေးတော့မှာဖြစ်ပါတယ်။မြောင်းရီလက်ခတ်တောင်းတိုက်ပွဲတွင်ဘိုးမူတေူ၊ဖူကြီးတေူပါဝင်စစ်သား15ဦးသေဆုံးပြီး23လဲခဲရဲများဒိန်းစီရရှိဟာ BDF တေူကြဆုံတဲ့သတင်းကြောင်းအားဦးပရမစုံနေနဲ့တင်ဆက်ပေးမှာဖြစ်ပါတယ်။ကရင်ပြည်နယ်မြောင်းရီမြို့နယ်လက်ခတ်တောင်းကိုစစ်ကြောင်းထိုးဝင်အောင်လာတဲ့ဂျံဖက်စစ်သားများအခုကန်တိုက်ခဲ့ခဲ့ရာ ကိုမူတဲဦး၊ဘိုးကြီးတဲဦးပါဝင်ဆင်၅ဦးတည်ဆုံခဲ့ပြီးလည်းနဲ့ခေရဲများပြားတင်စီရရှိခဲ့ကြသောကော်ပရာကူလန်ထမ်းမှတည်ရပါရယ်။ဇမဲနီအော်ကက်စတာ၅ရဲနေလည်းစောပိုင်းတော့နိုင်ကံမှသာတည်၍မြောင်းရီမျိုးမှလက်ခထောင်ဘက်ကိုစစ်တပ်ကလည်းနဲ့ကြီးစတိုင်ပစ်ခဲ့တဲ့ပြင်လေးဆောင်တိုက်ခဲ့မှုပြင်ပါပူပောင်းပြီးစစ်ကြောင်းထဝင်အောင်လာကြအောင်ဇမဲစစ်ကောင်းစီတတားများကော်ပရာစစ်ကြောင်းနဲ့ပူပောင်းဖွဲ့မှကူကန်တိုက်ခဲ့ကြဟာ ဂျန်ဖက်စစ်တက်မှာဘိုးမူးတဲူ၊ဘိုးជីတဲူ၊ပါဝင်ဆန်ငါးဦးတည်ဆုံပြီး၂၀တဲူထရာရရှိခဲ့ကြောင်းသိရပါရယ်ရင်းထိုင်ပွဲတွင်ဂျန်ဖက်စစ်တက်ကလက်နှစ်ကြီးချက်ရီ၃၀၀ကျော်၊တိုင်လီယင်ပြင်း၃ချင်း၊ MI35 ရင်းပြင်း၃ချင်းပြကူပေးတက်ခဲ့ခဲ့ကြောင်းကော်ပိုရာစီကြောင်ကထုတ်ပြန်ချေရသိရပါရယ်တိုင်ပွဲတွင်မှာဂျန်ဖက်စစ်ကောင်စီတက်သားများအသုံးပြုသော60မမကွန်မန်ဒိုပြောင်း၃လက်၊ MA စတိုင်းပါ၃လက်၊ MA4 နှစ်လက် MA3 3လက် MA2 လေးလဲ MA1 တလက် M60 တလက် MAG 53ခု MA2 ဂျီပောင်း1လေးခု M60 ဂျီပောင်း1ခု556ကပါစာဂျီ6200တောင်း5562ဂျီ2650တောင်း MA စတိုင်းပါဂျီပောင်းတခု6000မမဘုံဒီ36လုံး RPG ဘုံဒီကိုလုံး RPG ပိုရန်10ခု ၄၀မမပေါင်း၃၅၇လုံးငကြင်းမီပြောင်းနှစ်ပြောင်းသက်တွေရေးဆက်တလုံးတို့တင်စီရရှိခဲ့ကြအောင်လေးတရားဝါရီဂျာမန်စက်ကောင်စီတက်မှလက်နေကြီးရေလုံးကြုံပြခက်အုံပြုမှုကြောင့်သက်တွေရေးတာဝါရိုင်းနယ်သာသနာအစအဦးများဖြစ်စီရဲ့ဖြင့်ထွန်လင်းရေပူပေါင်းတပ်ဖွဲ့မှဈဲဘုံ၄ဦးမြင်းမြက်ဆွာတပ်ပြီးလူခဲရတာကဈဲဘုံ၅ဦးတိကယ်တရားရရှိခဲ့ကြအောင်ကော်ပိုရာစစ်ကြောင်းကထုတ်ပြန်ထားပါတယ်ဇက်လက်ပီတင်ဆက်ပေးမယ့်သတင်းဆောင်အားကတော့ပြည်ကုတ်ကူမျိုးနယ်တွင်စစ်တပ်စစ်ကြောင်းကိုမိုက်ဆွဲတိုက်ခဲ့မှု စေတားစနဲဦးတည်ဆုံတဲ့တင်ဆက်တဲ့ဇာတ်အကြောင်းကိုဆက်လက်တင်ဆက်ပြမှာဖြစ်ပါလိမ့်မယ်။မကွေးတိုင်းပခုတ်ကူမြို့နယ်ညောင်ချစ်ပင်ရွာမှကံတော်ရွာဘက်ကိုထွန်းလာတဲ့ chamber set တဲ့ခြေလေးစင်ကြောင်းကိုမ ாய் ဆွဲတက်ခဲ့ခဲ့ရာစေတားစနဲဦးတည်ဆုံခဲ့တဲ့အခုတ်ကူမြို့နယ်ပြည်သူကာဝေးဘွဲပါကာဘာမှတာဝန်စီသူတွေကရန်ကုန်ခေတ်တည်တင်ဌာနဌာနတို့ပြောကြပါ ware ။ရှင်ဒီ orchestra 66ရဲ့ international band ကအင်အား90ခန်းမြီညောင်ချစ်ပင်ချစ်ရွာမှကံတော်ချစ်ရွာဘက်ကိုထွန်းလာတဲ့ chamber set တဲ့ခြေလေးစင်ကြောင်း ကေနောရာနာဖဲ့ထွေနေရအောင်ဖေးသားမိုင်းကလုံတိုင်းတစ်ပွဲပြေဖောက်ခွဲတိုက်ခဲ့ခါဂျမ်ဘက်စေတာစနေဦးတည်ဆုံးမီမြားမြတ်ထင်အားရရှိခဲ့ကြောင်လဲတည်ရပါတယ်တည်သွားလေလောင်းလေးနဲ့ထင်အားရတဲ့သူတွေကိုလိုက်ထွက်ကားတစီမှန်လုံကားတစီနဲ့တည်သွားတယ်လို့မြည်ပြင်းသတင်းရတည်ရပါတယ်အဲဒီစေကြောင်ကအခုလက်ရှိတမာတရားတိတိထဲဝင်သွားပါပြီဃစီ50လောက်လေတမာတရားတိတိထဲကိုထွက်တော့ဝင်လာတယ်လို့တည်ရတယ်လို့ ပခခုမျိုးနဲ့ပြည်သူ့ကာဝေးတဝဲပကဖာမာတဝင်းစီသူတွေကရန်ကုန်ခေတဲ့တဲ့တင်ထာနာထံသူပြောချောင်းပါတယ်။စိုးပါတိုက်ခဲမှုပခခုမျိုးနဲ့ပြည်သူ့ကာဝေးဝဲပကဖာတက်ခွေတင်မှာတိုက်ခဲခဲ့ခြင်းဖြစ်ပြီးပြည်သူ့ကာဝေးဝဲဝင်းများဒီကဲမရှိပြန်လဲဆုတ်ခွာနိုင်ခြင်းကြောင့်လည်းသိရပါ ware ။ဆက်လက်ပြီးတင်ဆက်ပေးမယ့်တင်ဆောင်အားကတော့မန္တလေးမြို့ကစေဟုပ်စုအချုပ်ရဲမှုယုံနေကိုဘုံသူတိုက်ခဲတဲ့တင်ဆောင်အားကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါり။မန္တလေးမြို့နဲ့စေဟုပ်စုကအစုဖွဲ့လက်နက် gamma နေအားကျဖန်စီငွေညစ်ချမ်းဖန်နေခြင်းစေ ਉ စုနှင့်ပြူရီစုဝေးနေတဲ့မျိုးကအချုပ်ရဲမှုယုံနှယုံအခုရပိုင်းတွင်ပုံထူတိုက်ခိုက်ခဲ့တယ်လို့ NMT PDF တောင်းဝငဲဗိုလ်ဒကကြီးက MFV ကိုပြောကြပါတယ်။ Orchestra 10ရဲ့မန္တလေးမျိုးမဟာအမီမျိုးနဲ့36လဲ80နဲ့90တလန်းချာကမဟာနိုင်စင်ရက်ခွေယုံကိုလက်ပြုံနဲ့တိုက်ခိုက်ခဲ့တယ်လို့မနေ့က Orchestra 15ရဲ့မှာလဲမန္တလေးမျိုးချမ်းမြသားစီမျိုးနဲ့ ပြ30မနော်ဟယ်ရီလဲ45လမ်းနဲ့46လမ်းခြားကအောင်သာယာရပ်ကွက်ရုံးကိုဖောက်ခွဲတိုက်ခိုက်ခဲ့ရည်လို့ဆိုပါတယ်။မင်းည7လပိုင်းလောက်မှာကျွန်တော်တို့လက်ပြုံနဲ့တိုက်ခိုက်တယ်။ကျွန်တော်တို့မြို့ပြယောက်ျားတွေမန္တလေးမှာနေလာတယ်ဆိုတာကိုအပြုံးပကတိလို့အခက်ခဲရေးခြားကမဖြစ်ဖြစ်တဲ့နင်းနေခြားနေတာပါ။ပြည်သူတွေကတော့ကျွန်တော်တို့စီတင်ပေးတာတော့နေသွားတယ်။တင်ပေးပြီးဆက်လက်ပူပေါင်းပေးခြားပါ။မြို့ပြယောက်ျားများမှာ ကိတူရဲ့ဝင်းရံမှုကအရေးကြီးပါတယ်လို့ NMDBDF တာဝန်ခံဗုဒ္ဓဃာကြီးကဆိုပါတယ်။ဆေယောစုဟာဒိသာကံပြည်သူနဲ့တော်လဲရအောင်အဆူတွေဖန်စီငွေညစ်ချပ်သက်ပြရမှာအောက်စီအုပ်ဆွေမှုယုံတွေအုပ်ချွေအမှုတွေကိုဒီကအသုံးမျိုးနေတာကြောင့်ဆေယောစုရဲ့ဒီကထောက်တိုင်းတွေကိုအခုလိုဥတီတိုက်ခိုက်နေတာလို့ဆိုပါတယ်။မနေ့ကတိုက်ခိုက်ခဲ့တဲ့ချမ်းမြသာစီမျိုးနဲ့အန္တရာယရက်ွက်ဆေယောစုအုပ်ချွေယင်းမှုယုံဟာအာနာထိန်မီကလေးဟာမျှောစင်းပြီးဖန်ဃာရီနဲ့ခိုင်းမှတဆွဲထားတဲ့နေရာဖြစ်ပြီး ယုံနဲ့မှာဆဲယောဆူနဲ့ပြူရီစီနေခြင်းခံဖို့ဝေါ်ကြရာပောက်ဝဲရာကြောင့်ထိခိုက်သေးဆုံးမှုရှိနိုင်တယ်လို့ဘုန်းကားကြီးကပြောပါတယ်။အခုနောက်ပိုင်းတွင်မန်လေးနန်းတွင်မှာဝင်မန်လေးမျိုးကဆဲယောဆူနဲ့ပြူရီကို NMT PDF ကဆေးမြင်ထိုက်ဟဲ့နေပြီးဆဲယောဆူကလည်းမန်လေးမျိုးနဲ့အဆုခွဲလက်နဲ့ကန်ကောင်ဖန်းစီငွေညစ်ချဖက်ထားပြီးဘုံမူကျူးလွန်လာတယ်လို့လဲဆို warey ဆက်လက်ပြီးတင်ဆက်ပေးမယ့်အစီအစဉ်ဆောင်ရတော့ဒီမော်စိုးနောက်ပိုင်းတွင်စစ်ကောင်းစီတဲ့ UV drone များဝေကကင်ထောင်နေတဲ့သတင်းဆောင်အားကိုဆက်လက်တဆက်ပေးမှာဖြစ်ပါတယ်။ပြောင်းပြည်နယ်စီဒီမော်စူးမြို့နယ်နောက်ပိုင်းတွင်စစ်ကောင်းစီတရဲ့ UV drone များဝေကကင်ထောင်နေကြောင်းခိုင်မာတဲ့သတင်းမြေထံမှတင်ပြပါရတယ်။ Orchestra section ရဲ့ယနေ့နေ့လည်2နာရီဝင်ချိန်မှာဆာတီး၍ဒီမော်စူးမြို့နယ်နောက်ပိုင်းစီလန်ဟောင်၊ရွိုက်ကော်ဒီမော်စူး၊ဖရူโซမော်လခင်း၊ဖားစာ၊မဲစဲနေရစစ်ကောင်းစီတမှ UAV drone များဝေကားခင်းောက်နေချင်းပြေကြောင်းခိုင်မာတဲ့တရေမြေကပဲကြားပါတယ်ဒီလိုခင်းောက်တာဒါဒုတိယအကြိမ်မှာအရင်နှစ်ကတခါဒီလိုခင်းထားမှုတဲ့ပါကစ္စတန်ကနေဝေထားတဲ့မောင်းသူမဲ့စစ်ဆင်ရေးဒုံး drone တွေပါသူတို့ကိုပုံချဲဖို့လဲသုံးတယ်စစ်တကအဒီဟာနဲ့ဒီနေခင်းထားနေတာပါလို့လေကားပြောကြပါတယ်အခုလော UAV drone များပြန့်နှံ့နေမှုနဲ့ပတ်သက်ပြီးဒီမော်စုံခြေဆိုင်တော်လိုင်းရေးတပွဲတစ်ခုတည်းဆက်သွဲမြေမြယာဟုံမှန်းကြောင်း အစီအရေးတွေအတွဲတီဇာဒီမပြူနိုင်သေးသော MPA ကိုပြောကြားပါရစေ။နောက်ကိုကျွန်တော်တို့ဘက်ကတတိပေါ်လိုက်တာအမှားပဲမေ။အမှားကြီးမဖြစ်တာကံကောင်းနေ။ဒေါ်ရမကြီးလန်းကိုအာယုံရောက်နေကြတယ်။ငွေတောင်းအဖွဲ့နဲ့ဘရူဇိုအဖွဲ့ကနေရာမရွှေ့တော့စစ်သားတွေကန်ဆိုးရော်ဖို့လိုကောင်ပြောကြားပါရစေ။လက်ရှိပြည်စစ်ကောင်းစီတမ်းမှရုံပြန်သမ်းမှုဟောတာပြုလုပ်နေပြီးဒေသမြေပုံကျင်းချင်းကိုမှမပြုတ်လို့သေးတဲ့ချိန်လေဒေသကမ်းမြသာထမှသိရပါ ware ရှင်။ ဆလဘီတင်ဆက်ပေးနေတဲ့တင်ဆက်ဆောင်အားကရွှေဘိုမြွနေကြီးခွေခုံရွာအိုစစ်တပ်ကမိရှိုးဖြည့်စီနေပြီးဈေးဝါလီယာမှပြည်သူများထွပြေတင်ဆောင်နေရတဲ့တင်ဆက်ဆောင်အားကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါသည်။သခိုင်းတိုင်းရွှေဘိုမြွနေကြီးခွေခုံရွာအိုဂျမ်ဘက်စစ်တပ်ကမိရှိုးဖြည့်စီနေပြီးဈေးဝါလီယာမှပြည်သူများထွပြေတင်ဆောင်နေရကြောင်းဒေသပြည်သူများရန်ကုန်ခေတိမီဒီယာကိုပြောကြားပါရ။အော်ကက်စတာ၁၆ရဲ့နည်းနဲ့ပိုင်းတွင်ချောင်းမြောင်းမြို့မှထွက်လာတဲ့ဂျမ်ဘက်စစ်တပ်စီကြောင်းက ခွေးရွှံ့ရွာဝလူနေကြီးလူနေငယ်များဖြင့်ပြည့်ခက်ကောင်ဝေရောက်စီနေပြီးတိတူပိုင်းနေမြို့ချဖြစ်စီခဲ့ကြောင်းလည်းသိရပါရီရွှေဘူခွေးရွှံ့ရွာဝစခွေရီမြို့ချနေတဲ့ငပီဩရွာမှာလဲစခွေစီချောင်းတိုက်ခိုက်ခံရတယ်လို့သိရတယ်ခြေဝါလီရွာကပြည်သူတွေလဲထွက်ပြေးတန်းဆောင်နေရတယ်လို့ဒေသပြည်သူတွေကပြောကြပါရီလက်စီချင်းတွေငပီဩချင်းရွာခံချီတော်ချင်းရွာခွေးကုန်းချင်းရွာနဲ့တဲချူးချင်းရွာမှာပြည်သူများထွက်ပြေးတန်းဆောင်နေကြောင်းလည်းသိရှိရပါရီ ဆက်လက်ပြီးတင်ဆက်ပေးမယ့်တွင်ချောင်းရွာကတော့간ောမာလီချောင်းတိုက်ခဲမှုချောင်းဒေသခံ၃အောင်ကျော်အတွက်ပြေးနေရတဲ့တွင်ချောင်းအဝဆက်လက်တင်ဆက်ပေးမှာဖြစ်ပါりမကွေးတိုင်း간ောမြို့နယ်မြေွာကိုစေကောင်းစီတက်ကရဟရင်နေစီနယ်ပြစ်ခဲ့တဲ့အပြင်မြေပြင်ကလေစေချောင်းထူရာချောင်းအော်ကက်စတာ၆ရဲ့နေ့မှာရေသား၃အောင်ကျော်အတွက်ပြေးနေရတယ်လို့ဒေသခံတွေကပြောပါりစေကောင်းစီတက်ကအော်ကက်စတာ၁၅ရဲ့နေ့မှာမြေွာကိုရဟရင်နေပြစ်ခဲ့ပြီးအော်ကက်စတာ၁၆ရက်နေ့မှာတော့ မင်းရအခါကပန်ထိန်၆ဘင်းရွာတွေကိုစေတောင်းထူနေတာပဲဖြစ်ပါတယ်။ဩဂတ်စတာ19ရက်ကမင်းရနီစေကောင်းစီတက်နေဒေသခံပြည်သူ့ကာ衛တက်တွေခြာတက်ွဲဖြစ်ပြီးစေကောင်းစီတက်ကအခုလိုစေတောင်းထူလာတာလို့ဒေသခံတက္ကသပြောပါတယ်။မနေ့ကမင်းရမှာပြည်သူ့ကာ衛တက်တွေနဲ့မင်းရရေးစကန်မှာရှိတဲ့စေကောင်းစီတက်နေထိုက်ွဲဖြစ်တဲ့မနေ့ကမင်းရကိုလည်းမနက်ပိုင်းခြံတိုင်းကျော်မှာဒေးရနစီနဲ့လာပြတဲ့ရွာမြသိန်းနေပြာအတ္တဘုံကြီးစုံဆောင် သမအရုံသုံးလုံးနဲ့ရွာတွေကခွင့်ရင်းရှင်ရောင်းပြစီသွားတယ်ဒီတိုင်းခဲမှုတွေရေသသေးဆုံးထိခဲမှုရှိမရှိကိုမတရားသေးဘူးလို့သူကပြောပါတယ်လက်ရှိဈေးနှုန်းထိုးနေတဲ့စကောင်းစီတက်မှာ180နီးပါးရှိပြီးကံရုံးပြစီသားစီရင်တရင်ခလာရ900ကဖြစ်တယ်လို့ဒေသခံတွေကပြောကြပါတယ်ဒါနဲ့ပတ်သက်လို့စကောင်းစီရဲ့မကွေးတိုင်းပြောခွင့်ရသူတိုင်းစကောင်းစီတွင်မှုဦးတန်းဆွေဝင်းကိုအိုင်ဖေကဂျင်းတယ်လီဖုန်းနဲ့ဆက်သေးပေးမယ်လက်ခံပြဆိုတော့မရှိပါဘူး ကိုယ်လာသမ္မာတုသားချင်းဆာနာမှုဆိုင်ရာပေါ့ဆက်ညီနိုင်ရေယုံရစေရအနာသိမိနာမကွေတိုင်းမှာဒေသကန်တဲ့တဲ့ချုံဝင်ဆိုကားထွက်ပြေးနေရပါလိဒီတိစ္ဆမှုကိုခကြခနာရေနာဝင်ပြူပါစေဆောင်းမြကြီးချူနာဆရာပေးချရပိသက်တယောက်ချင်းစီကိုလည်းဂျေဆုထူရင်တည်ရှိပါရရှင်